ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ထိုင်းထားတဲ့မဲ့ channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ထူးဆန်းထွေလာတိုင်းဆယ်ပြားရဲ့အပိုင်း19ကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။တင်းရှန်ကပခုံးတစ်ချက်တုံလိုက်တယ်။ကျုပ်ပြောတဲ့စကားကအမှန်တန်ပြောနေတာပါ။အမီကိုကူမြေခွေးကစိတ်တူလာတယ်။တကယ်လို့ကျမသာမရှိဘူးဆိုရင်ရှင့်အသက်ကလူရောကြီးချမ်းရဓာသွားအောင်မှာပါသွားပြီဆိုတာရှင်းသိလား။တင်းရှန်ကပါဆက်ပိတ်ထားလိုက်တယ်။အမီကိုကိုမြေခွေးကစကားဆက်လိုက်တယ်။တန်မင်းရဲ့မိစေးကအတော့ကိုပြင်းနေ။လူရိုးကြီးချမ်းကရှင့်ကိုမတက်လိုက်တဲ့တိုင်အောင်အချိန်ကြာသွားရင်ရှင်သေးသွားမှတေးကြတယ်။အဲ့ဒါကိုကျမကဆေးလုံးနဲ့ကဲခဲ့တာ။ကျေးဇူးမရှိဘူးလို့ပြောနေလား။တင်းရှန်ကစကားမပြောဘဲမချီပြုံးပြုံးလိုက်ပါရဲ့။အမီကိုကိုမြေခွေးကလက်နှစ်ဖက်ခါထောက်လိုက်တယ်။ပြောလေရှင့်မောင်မပြောနိုင်တော့ဘူးမဟုတ်လား။တင်းရှန်ကမချီပြုံးပြုံးလိုက်ပါရဲ့။စကားပြောစရာမရှိလို့မဟုတ်ပါဘူး။ဒါပြပြောလေဘာကြောင့်မပြောရလဲကျုပ်ပြောမယ့်စကားကများလွန်းလို့ခမရနားမထောင်နိုင်မှဆိုးလို့ပါလူစကားဆိုရင်တော့ကျမနားထောင်နိုင်ပါတယ်ဒါလို့ဆိုရင်တော့ကောင်းပါပြီခမရနောက်ဆုံးမေးလိုက်တဲ့မေးခွန်းကိုအရင်ဆုံးဖြေပါမယ်ပြောပါခမရပေးလိုက်တဲ့ဆေးလုံးကလူတယောက်ကိုကယ်လိုက်တဲ့အသက်ငယ်ဆေးလုံးပါဒါပေမဲ့ကျုပ်အသက်တော့မဟုတ်ဘူးဒါပြဘသူရဲ့အသက်လဲခမရရဲ့အသက်ပါအမီကိုကူမြေခွေးရဲ့မျက်နှာတစ်ခုလုံးကနှီးရဲသွားပါတယ်မင်းကလေးတယောက်ရဲ့မျက်နှာနေရဲသွားခြင်းကအကြောင်းတစ်ခုတည်းသာရှိပါ रे အကြောင်းတစ်ခုကအရှက်ရတဲ့အခါဖြစ်ပြီးတော့ကြံအကြောင်းတစ်ချက်ကဒေါသထွက်လာတဲ့အခါဖြစ်ပါ रे အမီကိုကူမြေခွေးရဲ့မျက်နှာနေရဲသွားခြင်းကအလွန်ဒေါသထွက်နေတာကြောင့်ဖြစ်ပါ रे တကယ်လို့တင်းရှန်ကအတွင်အားလုံးဝပျောက်ဆုံးနေတဲ့အချိန်မဟုတ်ရင်သူမရဲ့လက်ဝါးကတင်းရှန်ရဲ့ပါးပြင်ကိုတအားရမ်းမိမှမလွဲပါဒါပေမဲ့တင်းရှန်ကအမီကိုကူမြေခွေးကဒေါသထွက်လာနေတာကိုသိရှိထားဖို့မပေါ်သူပြောတဲ့စကားကိုသာဆက်ပြီးတော့ပြောလိုက်ပါတယ်ခမည်းတည်ထားဖို့ကဒီနေ့မင်းလမ်းမပေါ်မှာဖြစ်ပျက်ခဲ့တဲ့အကြောင်းမျိုးမျိုးမှာတင်းရှန်းဆိုတဲ့ကောင်ကိုဖယ်ရှားတုံ့တင်ခြင်းလို့ဖြစ်တယ်သူကတပြင်းတစ်ချက်ချပြီးမှစကားဆက်လိုက်ပြန်တယ်သူတို့ကဒီကိစ္စနဲ့ပတ်သက်ပြီးတော့တတို့ကိုအပင်ပန်းခံပြီးတော့အစီအစဉ်ချတာပါတယ်သူတို့ရဲ့ရည်ရွယ်ချက်အောင်မြင်နိုင်အောင်လိုအပ်ရင်ဂိုင်းကြော်သမီးခြိရှာရည်အသက်ကိုပါမနှမြောနိုင်ဘူးလေဒါဝကြည့်ချင်းအဖြစ်သူတို့ရဲ့ရက်ဆက်ရုံမှမကကန်းကုံတလောက်ရှိတယ်လို့သိနေရပါတယ်။အမေကိုကုမြေခွေရဲ့မျက်နှာကနေရဲနေရကတဖြည်းဖြည်းအယောင်ပြေးသွားပါတယ်။တင်းရှန်ရဲ့စကားမဆုံးသေးတဲ့အတိုင်းအောင်သူအစချီပြီးပြောလိုက်တဲ့စကားတွေကဟောက်ကြောင်းမှန်ရဖြစ်ပါတယ်။တင်းရှန်ကစကားဆက်လိုက်ပြန်တယ်။သူတို့ဒီတစ်ခါမအောင်မြင်တာကိုပြောရမယ်ဆိုရင်အကြောင်းများကြီးရှိတယ်။အရေးကြီးဆုံးအကြောင်းကတော့သူတို့ကခမည်းကိုမျက်စိစပမွေးစူးမှတော့သိကြတယ်။တင်းရှန်ကတပြဲရှိတစ်ချက်ချလိုက်ပြန်နေခမားကသူတို့လေးယောက်ကိုတတ်လိုက်တာသူတို့ကဒီလောက်ပဲစီစဉ်ထားရလို့ထင်ခဲ့တာကိုကျုပ်အနေနဲ့မှားတယ်လို့ယူဆတယ်အမီကိုကိုမြေခွေကနားထောင်ရင်းနဲ့မျက်မှောင်ကျုပ်သွားတယ်ခမားကိုမခံချင်အောင်ပြောနေတာမဟုတ်ပါဘူးတကယ်လို့သူတို့ဘက်ကဥဆောင်တဲ့ခေါင်းဆောင်ကခမားကိုစိတ်ဆိုးသွားပြီဆိုရင်ခမားတို့လူလောက်တော့ကျုပ်နဲ့ဘလုံးမရှင်းနိုင်မှာမဟုတ်ဘူးဆိုတာကျုပ်ယုံကြည်တယ်အမီကိုကိုမြေခွေကသူ့ကိုစိုက်ကြည့်လိုက်တယ်တဖက်လူရဲ့ခေါင်းဆောင်ကဘာတူလဲဆိုတာရှင်းသိထားလို့လားတင်းရှန်ကခေါင်းငိတ်လက်ပါတယ်ကျုပ်ကတော့လူတယောက်ကိုတန်တရားဖြစ်နေတယ်ဒါပေမဲ့ဒီလူကသင်္ကန်းသွေးစွန့်မှုရဲ့တရားခံစစ်မစစ်ဆိုတာမသိသေးနိုင်ဘူးအမေကိုကူမြေခွေကအဲ့ဒီခေါင်းဆောင်ဘသူဘဝဖြစ်တာအောင်မမေးပါအချောင်းကဒီအချက်ကအလွန်အရေးကြီးတဲ့လှုပ်ဝက်ချက်ပါတကယ်လို့တင်းရှန်ပြောနိုင်မယ်ဆိုရင်မိမိကမမေးပဲသူကပြောပြမှာဖြစ်ပါတယ်သူမရှင်းတဲ့အချက်တစ်ချက်ကသူမကစိတ်သက်ဆေးလုံးတစ်လုံးနဲ့တင်းရှန်ရဲ့အသက်ကိုကယ်ဆယ်လိုက်တာကတင်းရှန်ကလက်မခံမိအဲ့ဒီစိတ်သက်ဆေးလုံးကမိမိအသက်ကယ်ခဲ့တယ်လို့အဘဲကြောင့်ပြောလိုက်တာပါလေတင်းရှန်ကအရေးတကြိုက်မော့လိုက်ပြန်တယ်ခမားကဆေးလုံးကိုကျုပ်ပစက်တဲ့ထိတ်လိုက်တဲ့အခါမှာသတိလွတ်လွတ်သွားတာတခုရှိတယ်ဗျကျမဘာကိုသတိမိသွားတာလဲကျုပ်ရဲ့ပစက်ကတောက်တင်းမသွားသေးပါဘူးအမီကိုကူမြေခွေကအံ့အားတင်သွားတယ်ရှေ့ဆိုလိုတာကအစိတ်မိထားပြီမင်းသတိမမေ့သေးဘူးဟုတ်လားဟုတ်ပါတယ်ဒါဖြင့်ရှင်သတိမေ့နေတာကဟန်ဆောင်နေရလားဟုတ်ပါတယ်ဒါဖြင့်မေးစည်းကမစွမ်းလို့လားတင်းရှန်းကပြုံးလိုက်တယ်မေးစည်းအနက်ကတော့တကယ့်ပစ္စည်းအမှန်ပါဒါပေမဲ့ပီကျုံးခိုင်းသားချက်ကိုဒီလိုမေးစည်းမျိုးနဲ့ကြမ်းစည်းလို့မရပါဘူးတကယ်လို့များဒီမေးစည်းကိုမှခံနိုင်ရင်မရှိဘူးလို့ဆိုရင်တိုင်းဆယ်မျိုးထဲမှာကုသမှုပညာအပိုင်းကိုပယ်ဖျက်လိုက်ရတော့မှာပေါ့အမီကိုကူမြေခွေကဒါဖြင့်ရှင်ကဘာကြောင့်အစိမ့်မိဟန်ဆောင်ရတာလဲတင်းရှန်းကပြုံးလိုက်ပါတယ်ကျုပ်သတိမိဟန်ဆောင်လိုက်တာကကျုပ်ကိုလောက်ကြံတဲ့လူကိုဖမ်းကျင်လို့ပါ
အမီကိုကူမြေခွေကအနေနဲ့စဉ်းစားလိုက်တယ်ဒါလို့ဆိုရင်ကျမဆေးလုံးကိုကျွေးလိုက်တဲ့အခါမှာရှင်ကဘာဖြစ်လို့သတိရလာတာလဲတဆက်တဲ့သတိမေဟန်ဆောင်နေရတာမကောင်းဘူးလားတင်းရှန်ကခေါင်းခါရလိုက်တယ်အဲ့ဒီတော့ကအခြေအနေမပေးတော့ဘူးလေအမီကိုကူမြေခွေကမျက်မှောင်ကျုပ်သွားတယ်ကျမနားမရှင်းသေးဘူးတင်းရှန်ကခေါင်းညှိလိုက်တယ်ကျုပ်ထက်ရှင်းပြပါမယ်သူကအရက်ကိုငှဲ့လိုက်တယ်လူရိုးကြီးချမ်းကိုခမားလိုလူကတတ်လိုက်တယ်လေကျောက်ကဒီတန်းဟန်ဆောင်နေသူတို့ကခမားကိုအစိတ်အနဲ့ပြစ်လိုက်တော့မှာပဲအမီကိုကူမြေခွေကရှင်းဆိုလိုတာကခေါင်းဆောင်ကအခြေအနေမဟန်မှန်းသိလို့ရှောင်တိန်သွားတယ်ဟုတ်လားတင်းရှန်ကခေါင်းညှိလိုက်တယ်ဒါလို့လဲပြောလို့ရပါတယ်ခမားကတတိမထားမိမိအဲ့ဒီခေါင်းဆောင်ဖြတ်တဲ့လူကတွေးရှိသွားတာဖြစ်တယ်ကျောက်မှာအစိတ်မမိမှသူသိလိုက်တဲ့အတွက်သူတို့ကလက်လွတ်စပယ်မလုပ်ဝန်တော့ဘူးပေါ့အမီကိုကူမြေခွေကသူ့ကိုကြည့်လိုက်တယ်ရှင်ကသူတို့ရဲ့အစိတ်အပြစ်လိုက်မှာမကြောက်ဘူးလားတင်းရှန်ကမချီပြုံးပြုံးနဲ့တည်းဒါတော့အစိတ်ပြင်းတဲ့လက်နဲ့ပုံကိုမကြောက်ပဲနေပါမလားအမီကိုကူမြေခွေကဒါဖြစ်ရန်သူကဘာကြောင့်ရှင့်ကိုမပြစ်လိုက်တာလဲတင်းရှန်ကပြုံးလိုက်ပါတယ်ကျုပ်ကဒီလိုလဲစဉ်းစားမိပါသေးတယ်အမင်ကသူတို့အတွက်အခွင့်ကောင်းတစ်ခုပါပဲသူတို့ကဒီအခွင့်ရေးကိုအသုံးမပြုတာရှင့်မလို့ယူဆလေဒါကိုကျုပ်ကယူဆချက်တစ်ချက်ရှိပါတယ်ပြောပါပထမအချက်ကတော့ဒီတနေ့နဲ့နဲ့မှာဓာပြန်တင်းရှန်းဆိုတဲ့နာမည်ကရှိတင်တာတည်းပို့ပြီးတော့နာမည်ကျော်ကြားတဲ့အတွက်သူတို့လက်နဲ့ပုံကမြန်လာဒါမှမဟုတ်ကျုပ်ရဲ့ဓာပြန်ကမြန်သလားဆိုတာမခွဲခြားတတ်လို့ဖြစ်ပါတယ်ဒုတိယအချက်ကရောဒုတိယအချက်ကတော့အဲ့ဒီခေါင်းဆောင်ကအလုပ်လုပ်တဲ့အခါမှာစိတ်ဆက်တည်ကြတယ်ဘယ်ကိစ္စမျိုးမဆိုသူကမပိုင်သေးရင်လုံးဝမလုပ်တဲ့သဘောဖြစ်ရမယ်ဒါကြောင့်သူတို့ကလူသက်သမားလူရိုးကြီးချမ်းကိုငှားလိုက်တာကိုတင်းရှန်ကပြုံးလိုက်ပါတယ်။ဘာပဲဖြစ်ဖြစ်စိတ်ဆက်သေးကြရဲဆိုတာပိုကောင်းပါတယ်။အမီကိုကူမိခွေကစိတ်တက်ကြသွားတယ်။ဒါလို့ဆိုရင်ကျမမှအလွန်တန်ဖိုးရှိတဲ့ဆေးလုံးတစ်လုံးအကုန်ခံပြီးတော့ဘာမှမရလိုက်ဘူးပေါ့။တင်းရှန်ကပြုံးလိုက်ပါတယ်။အလကားမဖြစ်စေရပါဘူး။တခုတော့ရပါလိမ့်မယ်။အမီကိုကူမိခွေရဲ့မျက်နှာပေါ်မှာမျောလင်းချက်အရေးရောင်တွေကပေါ်လွင်လာတယ်။ကျမကိုဘာပေးမလို့လဲ။တင်းရှန်ကပြုံးလိုက်ပါတယ်။ဒါဒီစကားတစ်ခုမှအမီကိုကူမြေခွေကကြောင်အံ့အံ့ဖြစ်သွားပါလေ။ရှင်ဘာပြောရလဲ။တင်းရှန်ကသူ့ကိုကြည့်လိုက်တယ်။အမီကိုကူမြေခွေဤကုရှန်ကရိုးချောတယ်၊လှတယ်၊တိုင်းပညာအဆင့်မြတ်တယ်။သူ့ကိုမကောင်းကြံခြင်းနဲ့ယောက်ျားတွေကိုဒုက္ခပေးတယ်ဆိုတာမှန်ပါတယ်။ဒါပေမဲ့သူ့နာမည်ကိုတော့မထိခိုက်စေချင်ဘူး။အမီကိုကူမြေခွေကမျက်မှောင်ကျုပ်သွားတယ်။ရှင်ကဘာကိုဆိုလိုတာလဲ။ကျုပ်ဆိုလိုတာကခမားသူ့နာမည်ကိုအသုံးချလိုက်တာတော့အရေးမကြီးပါဘူး။သူရဲ့နာမည်ထိခိုက်တဲ့အလုပ်ကိုဘာမှမလုပ်ပါနဲ့လို့ဇေဒနာနဲ့တတိပေးလိုက်တာပါအမီကိုကူမြေခွေးကမျက်နှာကွက်ကနေပြတ်သွားတယ်ရှင်ကကျမအမီကိုကူမြေခွေးကိုတုတယ်လို့ပြောချင်တာလားတင်းရှန်ကခေါင်းညှိလိုက်ပါတယ်ခမားလက်အောက်မှာရှိနေတဲ့အဖွားအုံတယောက်ကအမီကိုကူမြေခွေးရဲ့လက်ရုံးအစ်စပါဒါပေမဲ့ခမားကတော့မဟုတ်ဘူးအမီကိုကူမြေခွေးရဲ့မျက်နှာကဖြူပတ်ဖြူရဖြစ်သွားပါတယ်တင်းရှန်ကပြုံးလိုက်တယ်အဖွားအုံတယောက်ဖြစ်တဲ့ရှာမားနဲ့လူမားတို့ကသူ့တခင်မလေးရုတ်တရက်ပျောက်ဆုံးသွားတဲ့အကြောင်းကိုမသိကြပါဘူး။ကျုပ်တည်ရထားတာကတော့အမီကိုကိုမြေခွေးကလောကပေါ်မှာအသက်ရှင်နေသေးတာမကဘဲနဲ့ဟောဒီငင်းချမ်းရဲ့မျိုးလေးကိုရောက်နေပြီလို့တည်င်းကြားရတယ်။အမီကိုကိုမြေခွေးကခေါင်းတွေတွင်ခါရဲလိုက်တယ်။ကျမမယုံဘူး။ဘာဖြစ်လို့လဲ။ဤကုရှန်ကအသက်ရှင်နေသေးတယ်ဆိုရင်ဒါမှမဟုတ်ငင်းချမ်းရဲ့မျိုးလေးရောက်နေတယ်ဆိုရင်လူမားနဲ့ရှာမားကမသိပဲနေပါမလား။ခမားမားနေပြီကျမဘယ်နေရာမှာမားလို့လေရာမားနဲ့လူမားတို့ကခမားကိုအမီကိုကိုမြေခွေးဟန်ဆောင်မှုတိုက်တွန်းတာအကြောင်းသုံးချက်ကြောင့်ဆိုတာကျုပ်သိတယ်ဘယ်သုံးချက်လဲပထမအချက်ကတော့အမီကိုကိုမြေခွေးကတေဆုံးသွားပြီလို့သူတို့ကယုံကြည်ကြတယ်ဒုတိယအချက်ကရောဒုတိယအချက်ကတော့အမီကိုကိုမြေခွေးနဲ့ယုံချင်းဆင်လို့ပါဟုတ်ကဲ့တတိယအချက်ကရောသူတို့ကအမီကိုကိုမြေခွေးနဲ့အတူတူကနေထိုင်ခဲ့တာနှစ်ပေါင်းကြာသွားပြီဒါကြောင့်အမီကိုကူမြေခွေးရဲ့ပြောဆိုတဲ့လေတဲ့နေထိုင်တဲ့အလေ့ကျင့်အားလုံးသိထားကြတယ်။ဒါကြောင့်လေခမားတူတာကိုဘယ်သူမှမသိအောင်ဘေးကနေကူညီဆောင်ရှောက်နေတယ်မဟုတ်လား။တင်းရှန်ကပြုံးပြီးတော့စကားဆက်လိုက်တယ်။လူမားနဲ့ရာမားတို့ကသူတို့ရဲ့သခင်မလေးကိုအလွန်ကြည်ညိုတယ်၊ရိုးသေးတယ်။ဒါကြောင့်ခမားကိုသူ့သခင်မလေးကိုတူခိုင်းနေနေမှာချိုးရင်းချက်တွေပေါ်လာရတယ်ဗျ။ရှင်ဆိုလို့တဲ့အထိပယ်ကိုကျမနားမလည်ဘူးရှင်။တင်းရှန်ကပြုံးလိုက်ပါတယ်။ရာမားနဲ့လူမားတို့ကခမားကိုလိုက်ရှာပြီးတော့သူ့သခင်မလေးကိုတူခိုင်းတာမမပါဘူး။ဘာဖြစ်လို့လဲဆိုရင်ခမားရဲ့ရုပ်ရည်က
အမီကိုကူမြေခွေးနဲ့ရွှေမရအောင်တူနေပါလေ။ဒါပေမဲ့ကြောက်ဆိုးလို့လားခါလွန်ခဲ့တဲ့ဆယ်နှစ်တုန်းကအမီကိုကူမြေခွေးရဲ့ပုံသဏ္ဍာန်ကိုပြောနေတာနော်။အမီကိုကူမြေခွေးရဲ့မျက်နှာပေါ်မှာတင်းရှန်ရဲ့စကားကိုနားလည်လာတဲ့အရေးအယောင်တွေကတဖြည်းဖြည်းပေါ်လွင်လာတယ်။တင်းရှန်ကစကားဆက်လိုက်တယ်။ရာမားနဲ့လူမားတို့ကတော့သူ့တခင်မလေးကဘရောမှမအိုးဘူး။အသက်မကြီးဘူးလို့ယူဆထားတာပဲ။ဒါကြောင့်လေသူတို့ခမားကိုတွေ့တဲ့အချိန်မှာဆယ်နှစ်အချိန်ကကွာဟခဲ့ပြီ။အမီကိုကူမြေခွေးကပစက်ပိတ်ထားလိုက်တယ်။တင်းရှန်ကသပင်းတစ်ချက်ချလိုက်တယ်။ခမားအသက်ကအခုရှိလား21 22ပေါ့။အမီကိုကူမြေခွေးအစ်စ်ကတော့အသက်30ကျော်တဲ့ပါပြီလေ။အမီကိုကူမြေခွေးကခေါင်းမော့လိုက်တယ်။ရှင်ကသူ့ကိုတွေ့ခဲ့ဘူးလို့လား။တင်းရှန်ကစကားမပြောဘဲပြုံးနေပါတယ်။ပြုံးနေခြင်းကညာသွားပြီးဟုတ်မှန်ကြောင်းအထိပယ်ရတယ်။အခုတင်းရှန်ပြုံးပြနေခြင်းကညှင်းဆုံနေခြင်းဖြစ်ပါတယ်။အမီကိုကူမြေခွေးအမီကိုအပြစ်ပေးဖို့ညှင်းဆုံလိုက်ခြင်းဖြစ်ပါတယ်။အခန်းတစ်ခုလုံးကတိတ်ဆိတ်နေတယ်။ဟနေတဲ့သတင်းပေါက်ကတစ်ချက်တစ်ချက်တိုက်ခိုက်လာတဲ့လေအေးကဖျောင်းနိုင်မိစားတွေကိုရိမ့်ငိုင်စေတယ်။အတန်ကြာတော့မှအမီကိုကူမြေခွေးကတပြင်းတစ်ချက်ချလိုက်တယ်။ကဲရှင်ပေးမယ်သတိပေးစကားကိုပြောပါတော့။တင်းရှန်ရဲ့မျက်နှာကတီကြည်သွားပါလေ။ကြုတ်ပေးမယ်သတိပေးစကားကစေတနာစကားလို့ပြောရင်ပို့ပြီးတော့တင့်တော်ပါလေ။ပြောပါ။ကြုတ်ရဲ့စေတနာကခမားကညံကောင်းနေ။တိုင်းပညာလည်းတက်တယ်။နောက်ပြီးတော့ထိတ်တန်းတိုင်းပညာရှင်ဖြစ်ကြတဲ့ရာမားနဲ့လူမားတို့ကအစွမ်းကုန်ထောက်ခံထားတယ်။ဒါကကျင်းနဲ့အားရတဲ့သဘောဆောင်နေပါလေ။ဒါပေမဲ့ခမည်းတော်အသက်ကငယ်လွန်းနေကိုကိုကိုလူကြီးဟန်ဆောင်းသားပဲမင်းဘလို့မှပြည့်ရမှုမရှိနိုင်ပါဘူးဒါကြောင့်အခုလိုရှုပ်ထွေးနေတဲ့ဝဲကရက်တဲမှာပါမသွားအောင်နောက်ဆုံးလိုက်အကောင်းဆုံးလို့ပြောချင်ပါတယ်အမီကိုကူမြေခွေးကစကားမပြောဘဲအတန်ကြာစဉ်းစားနေနောက်ထပ်အတန်ကြာတော့မှသူမကခေါင်းမော့လိုက်တယ်ရှင့်ရဲ့ဇေဒနာစကားကိုကျေးဇူးတင်ပါတယ်ကျမတည်တည်ကြာကြာပြန်စဉ်းစားပါဦးမင်းတင်းရှန်ကထိုင်ရာကထလိုက်တယ်အခုလိုကျွေးမွေးတာကိုကျေးဇူးတင်ပါတယ်နောက်တစ်ကြိမ်တို့တွေပြန်ဆုံတွေ့တဲ့အခါမှာဟော်ဒီငင်းချမ်းရဲ့မြို့လို့ခေါ်တဲ့မငင်းချမ်းတဲ့မြို့ကနေထွက်သွားတဲ့အခါဖြစ်ပါစေလို့ဆုတောင်းလိုက်ပါတယ်။ညစွာတဲ့လူအမီနေရက်အမီတွေကအထက်ငေါ့အသေးပဲပါရှိတတ်ပါတယ်။တေဆုံးသွားကြတဲ့သုံးကလည်းရွယ်ကလေးတွေရဲ့အမီကတက်ရှည်လို့မှတ်တက်ကြပါတယ်။တချို့သထောင်းစားတွေကချမ်းသာ၊ကံကောင်းကြီးပါလို့ဖြစ်တတ်ပါတယ်။တချို့လူတွေအမီကသစ္စာရှိတဲ့တရားရှိတဲ့အသေးပဲမျိုးပါရှိတတ်ပါတယ်။ဒါပေမဲ့အဲ့ဒီသူတွေကတခိုးတမျှကပိုင်းနေတွေဖြစ်တတ်ကြပါလေအခုကြည့်ပါလေဒီမျိုးလေးရဲ့အမိကငင်းချမ်းရင်မျိုးကလေးဒီငင်းချမ်းရင်မျိုးလေးကတရက်မှငင်းချမ်းချင်မရှိခဲ့ပါအထူးသဖြင့်ဒီနေ့ညမှာအဲ့ဒီမငင်းချမ်းတဲ့ငင်းချမ်းရင်မျိုးလေးရဲ့နေရာအနက်မှာမမြင်မတွေ့ရတဲ့အန္တရာယ်တွေကတဖြည်းဖြည်းကြီးထွားလာနေပါလေငင်းချမ်းရင်မျိုးလေးပေါ်မှာတဲခုကန်တစ်ခုသာရှိပါလေတစ်ခုကလူကြားတဲခုကန်ဖြစ်ပြီးတော့တခြားတဲကိုကန်တစ်ခုကငေးချမ်းရီတဲကိုကန်ဖြစ်ပါတယ်။ဝူးကျစ်ရွာကလေးကဖျားပွဲတော်ကျင်းပတဲ့ရမတာမီနဲ့ဖျားပွဲကျင်းပပြီးတဲ့နောက်အချိန်ကာလမှာငေးချမ်းရီတဲကိုကန်ကလည်းဧည့်သည်တွေပြည့်နေပါရဲ့။ဒါပေမဲ့အဲ့ဒီတဲကိုကန်တစ်ခုကခရီးတွေပြည့်နေခြင်းတူပေမဲ့တဲကိုကန်တစ်ခုမှာတဲကိုရဲ့ဧည့်သည်တွေနဲ့တခြားတဲကိုကန်တစ်ခုမှာနေထိုင်တဲ့ဧည့်သည်တွေကမတူညီဘဲနဲ့ကွဲပြားခြားနားကြပါရဲ့။လူကြားတဲကိုကန်ကတဲခုနေတန်းကြတဲ့ဧည့်သည်တွေကအတတအခမ်းမှာတဲခုကြပါရဲ့အကောင်းဆုံးရွေးနွေးချမ်းကိုမှာကြရဲ့အရက်တော့တဲ့အခါကြေးတန်းစားမိန်းကလေးတွေကိုခေါ်ရဲ့ဒါအပြင်အနှိတ်တွေကလည်းအလွန်အလုံများကြရဲ့တနည်းဆိုရရင်လူကြားတဲခုကံမှာတဲခုနေကြတဲ့ဧည့်သည်တွေကငွေရင်းကြီးကြီးအရာတက်နိုင်တဲ့ဧည့်သည်တွေဖြစ်ကြပါရဲ့ငင်းချိုင်ရဲ့တဲခုကံကတော့လာရောက်တဲခုတဲ့ဧည့်သည်တွေကငွေရင်းကြီးကြီးမတက်နိုင်တဲ့သူတွေဖြစ်ကြပါရဲ့သူတို့ကအလွန်ချွေတာလုံးပြီးတော့တချို့ကရင်းနှွေးချမ်းတော့မတောက်ပဲနဲ့ရေကိုပဲတောက်ကြရီတဲကိုကြတဲ့ဧည့်သည်တွေကဘယ်အခါကမှဆိုင်လူနေတဲ့စပွဲတို့တွေကိုစုငွေတပြားတစ်ချက်မှမပေးပါဒါကြောင့်တဲကိုကန်တစ်ခုကမြုပ်ကလေးပေါ်မှာအတူတည်ရှိနေကြပြီးမင်းလုပ်ငန်းခွင်ကတော့ရှင်ပြန်ခြင်းမရှိခဲ့ပါသူတို့ကကိုပိုင်လူတန်းစားတွေဖြစ်ကြပါတယ်ငွေကြေးတက်နေတဲ့ဧည့်သည်တွေကဘလို့ခါကမှငင်းချရင်တဲကိုကန်မှမတဲကိုကြပါဒီနည်းတူစွာငွေကြေးဆင်းရဲတဲ့သူတွေကလူကြားတဲကိုကန်ကိုချိန်ဦးမလဲပါဒါပေမဲ့ဒီနေ့ညအဖို့အချိန်ကထူးထူးခြားခြားဖြစ်နေပါလေအဲ့ဒီထူးခြားချက်ကလူကြားတဲကိုကန်ကအငြင်းတဲခုနေတဲ့ဧည့်သည်တယောက်ကငင်းချင်ရတဲကိုကန်ကိုဦးတည်သွားနေတယ်အဲ့ဒီဧည့်သည်ကဓာပြန်တင်းရှန်ဖြစ်ပါလေငင်းချင်မျိုးလေးပေါ်မှာတင်းရှန်ကနေထိုင်မှုနေရာမရှိပါသ
ူကအဘဲကြောင့်ငင်းချိုင်းရဲ့တဲကိုကန်ကိုရှောက်သွားနေရပါလေ။သူ့ကိုလှုပ်ကြံတက်ဖြတ်မဲ့သူကငင်းချိုင်းရဲ့မျိုးကလေးတစ်ခုလုံးမှာသူ့ကိုလှုပ်ကြံမှုအစီအစဉ်နဲ့ခြားထားပြီးဖြစ်တာကိုသူကမသိလိုက်လို့လား။အဖြစ်ကသူကကောင်းစွာသိထားပြီးဖြစ်ပါရဲ့။သူကငင်းချိုင်းရဲ့မျိုးကထွက်ခွာမသွားနိုင်သေးတာကိုရန်သူကသိထားလိမ့်မယ်လို့လေသူကနားလည်ထားတယ်။ဒါကြောင့်ရန်သူတွေကငင်းချိုင်းရဲ့မျိုးကလေးပေါ်မှာသူ့ကိုလှုပ်ကြံမှုဒီမျိုးစုံနဲ့ဖန်တီးထားလိုက်မှကိုနားလေထားပါရည်။အခုသူကငင်းချိုင်းရဲ့တဲခုကန်ကိုရှောက်သွားတာကလေအဲ့ဒီအချက်ကိုပို့ပြီးတော့သိရှိနိုင်ဖို့ဖြစ်ပါရည်။အကြောင်းကသူကရန်သူကိုစားစမ်းစားကြည့်ပါရည်။မိမိကိုလှုပ်ကြံမဲ့လူသားသမားတွေကိုဝတ်ထားတဲ့နေရာကငင်းချိုင်းရဲ့တဲခုကန်သာလေအသင့်တော်ဆုံးဖြစ်ပါရည်။သူကသိလျက်နဲ့ငင်းချိုင်းရဲ့တဲခုကန်ကိုရှောက်သွားတာကကိုကူကိုတေချောင်းကြံနေတာနဲ့တူလာပါရည်။တင်းရှာရဲ့ယူဆချက်ကအလွန်မှန်ကန်နေတယ်။ဒီနေ့ညငင်းချိုင်းရဲ့တဲခုကန်ရဲ့ရှေ့ခြံဝင်းနဲ့နောက်ဘက်ခြံဝင်းတစ်ခုတို့မှာလူပေါင်း40ကျော်တဲခုနေကြတဲ့ဧည့်သည်တွေထဲမှာအနည်းဆုံးလူသက်သမား9ယောက်ကရောရှက်ပြီးတော့တဲခုနေထိုင်ကြပါရည်။အဲ့ဒီလူသက်သမား9ယောက်တို့ကတဦးချင်းရဲ့ထူးချွန်တဲ့တိုင်းပညာရက်တီအလွန်တော်တဲ့လူသက်သမားတွေဖြစ်ကြပါရည်။အဲ့ဒီလူသက်သမားတွေကငင်းချိုင်းရဲ့မြို့မှာရှိနေကြတဲ့လူသက်သမားတွေမဟုတ်ပါ။သူတို့ကကြောက်ပေါက်မှာလီအော့ရဲ့ခင်ရမှာတင်းရှမ်းကိုတိုက်ခိုက်လိုက်တဲ့လီထင်းယုံတို့လူစုလိုမျိုးတခြားဒေသကရောက်ရှိလာကြတဲ့လူသက်သမားတွေဖြစ်ကြပါရည်။သူတို့ကလူဝဲအဖွဲ့အစည်းတစ်ခုခုကဆဲလွတ်လိုက်တဲ့လူသက်သမားတွေဖြစ်ကြပါရည်။သူတို့ကိုဆဲလွတ်လိုက်တဲ့လူကလည်းလူဝဲပုဂ္ဂိုလ်တူဖြစ်ပါရည်။သူတို့ကငင်းချိုင်းရဲ့မြို့ကိုအမိတ်ရရောက်ရှိလာကြခြင်းကတာဝန်ထမ်းဆောင်မှုတစ်ခုလည်းရှိပါရည်။သူတို့တာဝန်ကဖြစ်တဲ့နည်းနဲ့ဓာတ်ပြန်တင်းရှမ်းကိုအသေးသက်ဖို့ပါ။တင်းရှမ်းမသေးခဲ့ရင်သူတို့သေရမယ်။ဒီလိုအမိတ်ကအလုံးရက်ဆက်လာပြီမိအဲ့ဒီလူသက်သမားတွေအဖို့ကရက်ဆက်တယ်လို့မထင်မြင်ကြပါအကြောင်းကဒီလိုအမိန်မျိုးကသူတို့အဖွဲ့အစည်းရဲ့စည်းကမ်းချက်တစ်ခုဖြစ်ပါတယ်ဒါကြောင့်သူတို့အဖို့ကမဆန်းတော့ပါသူတို့ကအဲ့ဒီလူဝက်အဖွဲ့အစည်းတွေကိုပါဝင်တဲ့အချိန်ကစပြီးတော့သူတို့ရဲ့အသက်ကအဲ့ဒီအဖွဲ့အစည်းကပိုင်ဆိုင်ထားပြီးမဟုတ်ပါလားအဲ့ဒီအဖွဲ့အစည်းတွေကိုအဖွဲ့သားတယောက်ဖြစ်ဝင်ခွင့်ရလိုက်တဲ့အခါသူတို့ဘဝကအလုံးအစင်ပြေခဲ့ပါတယ်သူတို့ကငွေအလုံးလောက်သုံးခွင့်ရတယ်ထီယာဆိုင်သုံးဖြုံနိုင်ခွင့်ရှိတယ်။ဒါကြောင့်သူတို့ရဲ့ဘဝကချမ်းသာကြွယ်ဝတဲ့လူတန်းစားနဲ့တူလာပါတယ်။ဒါပေမဲ့အလွန်ကြုံဖြုံတိတဲ့အရာတွေကအဖိုးခါပေးရတယ်မဟုတ်ပါလား။သူတို့ပေးဆက်ရတဲ့အဖိုးခါကအချိန်မရွေးတေမင်းနဲ့ရင်ဆိုင်မှုဖြစ်ပါတယ်။တေမင်းကိုရင်ဆိုင်နိုင်ရုံမျှသာဖြစ်ပါတယ်။ရင်ဆိုင်တိုင်းမှာလေအသက်သေးဆုံးနိုင်တာမဟုတ်ပါ။သူတို့ကအချိန်မရွေးမိမိရဲ့အသက်ကိုအသေးခံဝတ်နာနေသူတို့တောင်းဝန်ထမ်းဆောင်တဲ့အခါမအောင်မြင်တဲ့အချိန်ကနေပါလာပါတယ်။ဒါကြောင့်လေသူတို့ကတည်ရမယ့်အခွင့်အရေးတွေကနေပါလာတယ်။တိုင်းလောကမှာဆောင်းဘုတ်တစ်ခုရှိပါတယ်။အဲ့ဒီဆောင်းဘုတ်ကတည်ရမှာကိုကြောက်ရင်အမြန်ဆုံးတည်တတ်တယ်။တည်ရမှာကိုမကြောက်ရင်အသက်မတည်နိုင်ပါ။ဒီဆောင်းဘုတ်ကြောင့်လေအဲ့ဒီလူဝဲအဖွဲ့စည်းကလူသက်သမားတွေကရန်သူနဲ့ရင်ဆိုင်လိုက်တဲ့အခါမိမိရဲ့အသက်ကိုဗရဏမထားဘဲရန်သူကိုအသေးသက်ဖို့ပဲအစွမ်းကိုစူးစမ်းတတ်ကြပါတယ်။အဲ့ဒီလူဝဲတဲ့လူသက်သမားတွေကဓာတ်ပြန်တင်းရှမ်းနဲ့တယောက်ချင်းရင်ဆိုင်တိုက်ခိုက်မယ်ဆိုရင်တင်းရှမ်းကိုရင်ဆိုင်နိုင်မှာမဟုတ်ပါအခုအခြေအနေကတော့တယောက်ချင်းရင်ဆိုင်မှုမဟုတ်ပါသူတို့ကအဖွဲ့အစည်းကပေးအပ်တဲ့တာဝန်တစ်ခုကိုထမ်းဆောင်မှုဖြစ်ပါတယ်အဲ့ဒီတာဝန်ကိုအောင်မြင်မယ်ဆိုရင်ဘယ်လိုတိုက်ခိုက်မှုမျိုးကိုမဆိုအသုံးပြုနိုင်ပါတယ်ဒီနေ့ညသူတို့ကအသာစည်းကရရှိတဲ့အချက်တစ်ချက်ကတင်းရှမ်းဝတ်ဆင်ထားတဲ့အင်ဂျီရှိကိုမှတ်မိကြပါတယ်သူတို့ကတော့ပြည်ပြင်းအောင်ကာကွယ်ထားနိုင်ကြခြင်းဖြစ်ပါတယ်တင်းရှမ်းကငင်းချိုင်းရဲ့တဲခုကန်ကိုရောက်ရှိလိုက်တာနဲ့ရှိသမျှဧည့်သည်တွေကိုတယောက်မကျန်တပ်ပစ်နိုင်မှသာနဲ့စိတ်ချရမှာဖြစ်ပါရဲ့အကြောင်းကတင်းရှမ်းကအဲ့ဒီဧည့်သည်တွေနဲ့ဘသူကမိမိကိုလောက်ကျံမဲ့လူသက်သမားဖြစ်တာကိုခွဲခြားသိရှိနိုင်မှာမဟုတ်ပါဥပမာတင်းရှမ်းကငင်းချိုင်းရဲ့တဲခုကန်ကိုရောက်လာတဲ့အခါအယက်သမားပုံရှိတဲ့လူကိုစိတ်ထဲကတန်ပြားဖြစ်စေကောင်းမို့လက်လို့စပဲတပ်ဖြတ်လို့မဖြစ်ပါလူသက်သမားတွေကတော့တင်းရှမ်းဝင်ရောက်လာတာနဲ့ရုတ်တရက်ဝိုင်းရံလှုပ်ကြံလို့လေဒါကြောင့်တင်းရှမ်းကပါနေတဲ့လူတယောက်ဖြစ်ပါလေဒီနေ့ညကငင်းချိုင်းရဲ့တဲကိုကန်းကိုမသွားတင်ပါဒါပေမဲ့အဲ့ဒီအချက်နှစ်ချက်ကိုဘယ်သူကမှလည်းမငြင်းနိုင်ပါပထမအချက်ကတင်းရှမ်းကအလွန်ညံကောင်းတဲ့လူငယ်တယောက်ဒုတိယအချက်ကအလွန်ညံကောင်းတဲ့တင်းရှမ်းကအခုငင်းချိုင်းရဲ့တဲကိုကန်းနဲ့ကိုဘာကြောင့်ရောက်ရှိလာရတာပါလေတင်းရှမ်းကငင်းချိုင်းရဲ့တဲကိုကန်းနဲ့ကိုလှမ်းဝင်လာတယ်သူကရုပ်ဖြတ်ခြင်းမပြုဘဲဝင်ရောက်လာတာဖြစ်ပါတယ်။ဒါကြောင့်သူ့ကိုမြင်မှုတဲ့လူတွေက
သူကတဲခုခန်းထဲကိုဝင်ရောက်လာတာနဲ့အလွန်ကြောကြားတဲ့ဓာပြန်တင်းရှံဖြစ်တာကိုမက်မိချာမှာဖြစ်ပါတယ်တဲခုခန်းမှာစီမီးအိမ်တစ်လုံးထုံးထားပါတယ်နေရင်ပေါ်မှာတော့မီးပုံးအိမ်နှလုံးကချိတ်ဆွဲထားတယ်မီးပုံးအိမ်ထားရှိခြင်းကတဲခုနေတဲ့ဧည့်သည်တွေအသုံးလှူတဲ့အခါအလွဲတကူသုံးနိုင်အောင်ဖြစ်ပါတယ်အဲ့ဒီမီးပုံးအိမ်တွေကလူကြားတဲခုခန်းမှာလည်းထားရှိပါတယ်ဒါပေမဲ့လူကြားတဲခုခန်းရဲ့မီးအိမ်ကပေါ်ပြီးတော့လင်းထိန်နေတာကိုတွေ့ရပါတယ်မီးထုံးတဲ့ဆီကနဲနေလို့လားမဖြစ်နိုင်ပါဒါမှမဟုတ်စီမီးအိမ်ရဲ့မီးစာကပို့ပြီးတော့တင်းနေလို့လားစီမီးအိမ်တွေအသုံးပြုတဲ့မီးစာတွေကတမျိုးတစားတဲ့သာရှိပါတယ်ဒါပေမဲ့နင်းကြရဲ့တဲကိုကံမှာထားရှိတဲ့စီမီးအိမ်ရဲ့မီးရောင်တွေကတော့မေးမိန်လာပါတယ်မေးမိန်နေတဲ့အလင်းရောင်အောင်မှာဆိုင်လူလင်တွေကထိုင်နေကြတယ်တယောက်ကမြေပဲလုံးဝါးစားနေတယ်ကြံတယောက်ကတော့သွားကြထိုးတယ်နဲ့သွားကြထိုးနေတယ်တဲခုခန်းရဲ့အနောက်ဘက်ခြံဝင်းဘက်ကရဲမောတန်တွေကတစ်ချက်တစ်ချက်ထွက်ပေါ်လာတယ်ဧည့်သည်အချို့ကအရက်တောင်ရင်နဲ့ရဲမောနေကြတယ်လို့ယူဆရပါတယ်ငင်းကြရဲ့တဲခုခန်းမှာအစားတောင်နဲ့အရက်တွေရောင်းချခြင်းမရှိပါဧည့်သည်တွေကစားတောင်လိုပါကတဲခုခန်းရဲ့တစ်ဖက်မှာရှိတဲ့ထိပ်ပြောင်ချမ်းရဲ့ခေါဆွဲဆိုင်ကိုသွားရောက်ပြီးတော့စားတောင်နိုင်ကြပါတယ်ထိပ်ပြောင်ချမ်းရောင်းချနေတဲ့ဟင်းရာတွေကနှမျိုးသုံးမျိုးသာရှိပါတယ်သူရောင်းချတဲ့ဟင်းရာတွေကဝက်ကောင်းသားဟင်းနဲ့ပဲပြားချောင်းမြေပဲလုံးခရီးတွေတွေကဝင်းများများပါသွားတဲ့တိုင်အောင်အဲ့ဒီဟင်းရာကလွဲပြီးတော့ဘလို့ဟင်းရာကိုမှဝယ်ယူလို့မရပါဒါပေမဲ့ငင်းချရဲ့တဲကိုကန်ကိုလာရောက်နေကြတဲ့ဧည့်သည်တို့ကညသောအဖြစ်လက်လုံလက်စားတွေသာဖြစ်ပါတယ်ဒါကြောင့်ထိပ်ပြောင်ချမ်းရောင်းချတဲ့တံပိုးနဲ့ဟင်းရာတွေကအလုံးရောင်းကောင်းနေထိပ်ပြောင်ချမ်းရောင်းချတဲ့ဟင်းရာတွေကကိုထူကိုထစနစ်ဖြစ်ပါတယ်ဒါကြောင့်ဧည့်သည်တွေကဘလောက်ပဲများစီကမို့ဆိုင်လူလင်မလောက်မှာကိုမစိုးရင်ရပါဒါကြောင့်ဆိုင်လူလင်တယောက်ကဒီလိုအေးဆေးစွာထိုင်နေကြခြင်းဖြစ်ပါတယ်ဒါပြန်တင်းရှန့်ကအဲ့ဒီဆိုင်လူလင်တယောက်ကိုလည်းကောင်းစွာမှတ်မိပါတယ်မြေပဲလွန်စားနေတဲ့ဆိုင်လူလင်ရဲ့အမိကတင်းထိုက်ဖြစ်ပါတယ်တခြားတယောက်ရဲ့အမိကတော့ပေးချက်ခြင်းဖြစ်ပါတယ်အမိရဲ့အတိတ်ဘယ်ကဖြူဖွေးတန်ရှင်းခြင်းဒါပေမဲ့ပေးချက်ခြင်းကအလွန်ညက်ပတ်တဲ့လူတယောက်ပါအဲ့ဒီဆိုင်လူလင်တယောက်ကတင်းရှန့်ကိုကောင်းစွာမှတ်မိပါ၏သူတို့ကတင်းရှန့်ကိုမော်ဆိုးမကြံလောင်းကစားခေရမှာတွေ့မြင်ခဲ့ဘူးတာဖြစ်ပါ၏ဝန်ပလီလောက်တန်နဲ့တင်းရှန့်လောင်းကစားရညမှာသူတို့နှစ်ယောက်ကလည်းအဲ့ဒီနေရာမှာလောင်းကစားနေခြင်းဖြစ်ပါ၏သူတို့ကတင်းရှန့်ဝင်လာတာကိုမြင်တွေ့လိုက်ရတဲ့အခါသူတို့ရဲ့မျက်လုံးစုံကဝိုင်းဆက်ပြူးကျယ်သွား၏သူတို့ရဲ့မျက်နှာပေါ်မှာအံ့ဩတဲ့အရေးရောင်တွေကထွက်ပေါ်နေတယ်ရှမ်းရှမ်းတော့ကြောကြားရေးဓာပြန်တင်းရှန့်တယောက်သူစင်းရည်သာတဲခုတက်တဲ့ငင်းချမ်းရဲ့တဲခုကန်ကိုရောက်ရှိလာခြင်းကဘလို့အကြောင်းရှိတာပါလဲတင်းရှန့်ကသူစင်းရည်တဲခုတဲ့ငင်းချမ်းရဲ့တဲခုကန်ကိုလာရောက်တဲခုမလားဆိုင်လူလေနှစ်ယောက်လုံးကကြောင်အန်းအန်းနဲ့စိုက်ကြည့်နေတယ်ဒါပြတင်းရှန့်ကငင်းချမ်းရဲ့တဲခုကန်ကိုရောက်လာတာဘလို့အကြောင်းများရှိတာပါလဲဒါပေမဲ့မကြပါသူကဒါပြတင်းရှန့်ငင်းချမ်းရဲ့တဲခုကန်ကိုရောက်လာရတဲ့အကြောင်းကိုသိရှိလိုက်ပါတယ်တေးရှန်ကဆိုင်ထဲကိုလမ်းဝင်လိုက်တာနဲ့ခြေလမ်းကိုရက်တန်လိုက်တယ်။သူကဆိုင်လူလင်တယောက်ကိုပြုံးပြီးတော့ခေါင်းညိပြတယ်။သူကနှုတ်ဆက်လိုက်ခြင်းဖြစ်ပါတယ်။ဆိုင်လူလင်တယောက်ကရှမ်းရှမ်းတော့ကြော်ကြတဲ့ဓာပြန်တေးရှန်ကမိမိတို့ကိုရဲရဲနေနေနှုတ်ဆက်လာတာကိုတွေ့လိုက်ရတဲ့အခါဘလို့ပြန်ပြောရမယ်မသိပေကြောက်အံ့အံ့ဖြစ်ကုန်ကြပါတယ်။တေးရှန်ကပြုံးလိုက်တယ်။အခမ်းမရှိတော့ဘူးလား။တင်းထိုက်ဆိုရင်ဆိုင်လူလင်ကထိုင်ရာကခမန်းကနန်းထလိုက်တယ်။ဟုတ်ကဲ့အခန်းအားလုံးပြည့်သွားပါပြီ။ဒါပြည့်ဟိုဘက်ခန်းကထိပ်ပြောင်ချမ်းဆိုင်ပိတ်သွားပြီလား။မပိတ်သေးပါဘူး။ကောင်းပြီ။အရက်တကရနဲ့သူ့မှာရှိတဲ့ဟင်းတွေကိုသွားပြီးတော့မှာပေးပါ။ဆန်လူလေနှစ်ယောက်လုံးကကြောင်အံ့အံ့ဖြစ်သွားပါလေ။ဒါပြန်တင်းရှန့်ရောက်ရှိလာခြင်းကစားတော့လိုခြင်းဖြစ်နေတာနဲ့ဒါပေမဲ့ထိပ်ပြောင်ချမ်းရဲ့အရက်နဲ့ဟင်းရာတွေကိုတင်းရှန့်ကစားနိုင်ပါမလား။ဒါအပြင်တကယ်လို့ဒါပြန်တင်းရှန့်ကစားတော့လို့ရင်ထိပ်ပြောင်ချမ်းရဲ့ဆိုင်ကိုသွားရောက်စားတော့နိုင်ပါလေနဲ့အဘဲကြောင့်ဒီနေရာကိုလာရောက်မှကြားခံရတာပါလေထိပ်ပြောင်ချမ်းရဲ့ဆိုင်ကညစ်ပတ်နေလို့လားမိမိရဲ့တဲကိုကန်းကလည်းမထူးကြပါဆိုင်လူလင်ယောက်ကဆက်ပြီးတော့မမေးတော့ပါသူတို့ကမျက်နှာချိုသွေးပြီးတော့ထိုင်ပါဗျာကျွန်တော်တို့မပေးပါမယ်ပေးချက်ချင်းအမည်ရှိတဲ့ဆိုင်လူလင်ကဟင်းရည်မှကြားပေးဖို့ထွက်ခွာသွားပါလေအဲ့ဒီအချိန်ကိုကြိုင်ရင်ကြီးဝတ်ဆန်ထားတဲ့လူတယောက်ကဆိုင်နောက်ဘက်ကရှောက်လာတယ်သူကတင်းထိုက်ကိုမေးလိုက်ပါလေဟဲ့လူဒီနားမှာပေါက်စီရောင်းလားတင်းတိုက်ကခေါင်းညိတ်လိုက်တယ်ဟုတ်ကဲ့ဒီကနေညာဘက်ချိုးပြီးရှောက်သွားရင်
ไซลิงอาเช่าแสงโจทย์ไว้ป้าสีช่องในแสงสีบารีถ้าไม่แม่อากูจะไซไปตัวไปเทมารีอะไรลูกอ่ะเขาเนี่ยเลยดิใครสามสิวงาตัวจีเหล่าไหมตัวก้าเจ้ากูแกงอ่ะทักขวาตัวมารีกูจะยินจีวุ้นเส้นทายลูกทักขวาตัวไปเด็กขนาดจามาไซลูเหลือไปจะเชงอ่ะเปลี่ยนยาวลายตัวน้องมาเทียบยังเชงอ่ะป้าลายเทียบยังเชงอ่ะเล็ดเพิ่มมาเอเชียอู้จะลงกูสวยท้าไปตัวใหญ่หน้าเป็นเล็บปอมา แต่ตาแบงค์เลือดกูป้าชีไหลแบงค์เลือดบอกมาวันนี้ยอดจะไปแค่นี้มีแบงค์เลือดจะไปแค่ป้าชีไปตัวป้าไหลเอเชียดีกาเชียร์ยอดเลยเอเชียดีทำพี่อาบามีเทียบยังเชิงกาแบงค์บอกกับไปแค่นี้กูจะไปบอกกูชอบไปเลยดิตัวเอเชียกูเงียบไปคำนั้นดีนี่เนาะมันสูงมาเจนสิกูเพ่ตัวไปอยู่มากระซาวละจริงเชิงกาของข่ายยังไงดิมาตัวเบียบุคำนั้นฉันก็อย่างละ พยาบาลนี่มาเจ้าการเลยช่างมึงก้าวมาอุ้มพาเจ้าเลยพยาบาลนี่มาตั้งแต่ลูกสาวเลยลูกกับน้าเองเข้าละอากูใส่เนี่ยมาซาตัวเดียวลูกที่ชีดีละเจ้ามาไม่ชีโร่ถ้าเด็กไทยมาเปล่าสกัดเจ้าใจเอาเอลุงเจ้าใจเจ้าเชนสุดเลยปกุกับเพ่ขอเลยได้เจ้าเทียบยังเชิงกาแต่พอเจ้าสาวเนี่ยแทงชาเลยไปใส่ลูกเลี้ยงกาเจ้าเชิงกาเทียบยังเชนี่สกัดเจ้าเมลูกใจยาเลยค่ะตัวลูกกับอันนี้เงี้ยเอ้อตัวไหน ถ้าเดี๋ยวเดินเชิงกาที่กันนี่ยามาทูทูจ้าจ้าเพี้ยนนี่เดี๋ยวลูกแค้นสามีไปเดินเชิงกาที่เปลี่ยนใจเงียบไปเลยเชื่อกูพี่พี่ที่มองต่อเลยดีตัวกาเชื่อคุยกูเปลี่ยนชาทางเลยไปอ๋อที่เปลี่ยนใจกูจีเลยไปเจ้าสุดจะมาเลยไม่ต้องเจ้าสุดจะนานเลยคำยาวพาไปเลยคำยาวเชื่อเธอมาเชื่อไม่ยอมลูกเจ้าเชื่อยาวหน้ากันน้ำมือเวชีดีเชื่อน้ำมือกูเอเดนน้ำมือกูยาวหนึ่งเท่าละเท่าดี เอเดนมิวส์ว่าเป็นลูกเขยชาทาราลีแต่มิวการ์โรเอเชียกองเนี่ยมันก้าวหุ่นสวามีเบสิชิเลสวามมิวแล้วจะมิวการ์โรแล้วจะมิวการ์โรเอเชียกูเซมีเลยเซกูดาที่กาทายเป็นลูกเอเชียมิวพี่ที่กามาทายลุงมิวว่าเดนเชียงกาแต่เพียงแต่เช่าเลยดีคำนี้ที่ลูกเอาหน้าชีเดียด้วยจะเนจีว่าชาทาราลีอุ้มไหมใช่เปียงเชียงกาเชยมอลเลยไปเจ้ากาเซียงจะไปทำไปไม่เอเชียนี่ก็แน่นี่ลูกว่า เดินเชียงกาป้าวันจึงกูจะเชื่อหุ่ยจีเลยดีตัวก็เชื่อใจแต่ตัวนี้ท่าที่ท่าลีบ้าคำนี้ไปดูเลยสัวเจ้าตีเลยที่เปลี่ยนเชียงกาให้มูยังมาเปล่าคำนี้กูไม่เอาเลยเล่าสู่กับเจ้าเลยเดี๋ยวเข้าละเดินเชียงกาของข่ายยังไงดีไม่เอาเลยเล่าสู่กับคำนี้อาจารย์ผมมาเปล่าบ้างที่เปลี่ยนเชียงกาของเงาท่าลีเดินเชียงกาสกัดเสร็จเลยดีคำนี้ก็ไปดูเลยสัวเจ้าก็ตีอยู่มาเก่าที่มีเลยพาเจ้าเช่าลาเลยสัวเลยเจ้าตีท่าลี เทียบยังเชิงกับภาษาไปท้าเลยแบบนี้เดินเชิงกับแต่งตัวนี้เจ้าอคูหลุดเยอะแบบนี้ละเจ้ากับลูกเก๋กับปีนาโตเรียหลุดจ้าจิลุมเข้าเบาเทียบยังเชิงกับตัวกูจีเลยดีภาษาไปเนี่ยไปนี่ดีเดินเชิงกับจงเลยดีเจ้ากับคำนี้กูตรีที่กูเป๋จิลุบะน้าบีโร่เจ้ากูควรลงบาลุดจ้องเป็นจิลุบะเทียบยังเชิงกับเอซีเดียลีดานีคำนี้กับพากูตรีเป๋จิลุเลยกงซงเกเรเชิงกับละมา คำนี้ยังไม่ได้เอาเรื่องตรงสารลงมือเลยหรือที่เป็นจริงหรือเปล่าเทียบยังเชียงยันหน้ากากว่ากันเนี่ยจะตายตัวก็ภาษาฮาเลยบีมาเปลี่ยนไปท่าเลยดีเดินเชียงก็เปลี่ยนเลยดีคำนี้ยังใส่เทมาสวยชิชิเนี่ยนี่ได้ตัวก็คำนี้ปวดต้นหน้าลาบีโร่เชียงนั่งเลยไม่รู้เชียงนี่นะมาหนีบีรู้จะนอนโซโลลูบารีเทียบยังเชียงยันหน้ากากผิวแบบผิวเยอะเพี้ยตัวไปตัวยันเนี่ยลงส่งอ่ะเดินเชียงก็ไม่ได้มาขัดใส่จีนี่เดินเชียงก็สกัดลงนี่ก็ เทียบยังเชียงยันเต้นนรกุที่ไกลสิบไปเทียบยังเชียงก็เอเชียจะไปแก้หม้อในสกัดสลายดีคำนี้ส่วนแรกนี่เดี๋ยวอยู่ตรงนี้ก็ลงแก่เด็กคนนั้นเนี่ยเช่นในเราเด็กค่ะตัวมันจะตัวชี้เนี่ยบีอ่ะเขาเรียกตัวอัศว์ตัวมันจะตีเบาเทียบยังเชียงก็ไม่เลยไปอะไรยาวจ้ากับประตูเลยเทียบยังเชียงก็เขาเนี่ยเลยดีจบเยอะแยะไปไหมจะไปไหมมาเยอะแยะไหมสกัดทุกคนทุกคนอ่ะเยอะแยะเลยอุ้มไหมเทียบยังเชียงก็เจ้าหน้าเมื่อสกัดกูสงสารนี่ ลงแก่เด็กชายหนุ่มก็อันนี้อันยุติมิกาคำนี้บอกไม่ได้ชี้ลายเลยส่วนอันยุติมิเลมาเมาตัวอันยุติอะไรมาเมาคำนี้เลยมาเลยลุ่มสูงนายท่าเจ้าอันนี้อันยุติกาอันนี้อันยุติมิโกชนิดนี้คำนี้ก็อันยุติมิโกมองเสียเจ้าไม่ชิวเดินเชียงก็เทียบยังเชียงยันหน้าบ่มาเทียบบ่ลายเลยเปล่าเลยมือเดียวก็แก้ไขอุปมา
သူများကခမားကိုမုန်းစရာအကြောင်းမရှိပါဘူး။ထဲပြောင်ချန်းကသူ့ကိုစိုက်ကြည့်လိုက်တယ်။ဒီလူကခမားရဲ့မိတ်ဆွေလား။တင်းရှန်ကခေါင်းခါရမ်းလိုက်တယ်။မဟုတ်ဘူး။မိတ်ဆွေမဟုတ်တဲ့ပြင်ကျောက်ရဲ့မဟာရန်သူလို့ပြောနေပါလေ။ထဲပြောင်ချန်းကကြောက်အံ့အံ့ဖြစ်သွားပါလေ။သူကခမားရဲ့ရန်သူဟုတ်လား။တင်းရှန်ကမချီပြုံးပြုံးနေပါလေ။ဒီနှစ်ထဲမှာသူကအနည်းဆုံးကျောက်ကိုလူတက်သမားငှားပြီးတော့လှုပ်ကြံလိုက်တာ၃ချိန်တိတိရှိသွားပြီ။ထိပ်ပြောင်ချမ်းကတွေ့ဝေသွားပါလေ။ဒါဖြစ်ခင်ဗျားကသူ့အတွက်ဒီအကြောင်းကိုဘာလို့လာပြောရလဲ။တင်းရှန်ကပြုံးလိုက်ပါလေ။ကျုပ်ကအမှန်တိုင်းကိုတင်ပြတာပါ။ကိုရဲကိုရာနဲ့ရန်ညိုးရှိနေတာကတော့မဆိုင်ပါဘူးလေ။ထိပ်ပြောင်ချမ်းကသူ့ကိုစိုက်ကြည့်ရင်းနဲ့သူ့ရဲ့မျက်နှာပေါ်မှာကျေးဇူးတင်တဲ့အရေးအယံတွေကပေါ်ထွက်လာတယ်။အခုသူကကောင်းစွာသဘောပေါက်လာတယ်။တင်းရှန်ကမိမိအတွက်စိုးရိမ်နေတာနဲ့လာရောက်သတိပေးနေခြင်းဖြစ်ပါလေ။ဒါအပြင်ထိပ်ပြောင်ချမ်းကခြေသည်းရှိချောင်းသိမ့်ရဲ့တန်းကောင်းဖြစ်နေတာကိုသိရှိထားပါ रे တင်းရှန်ကမိမိကိုသတိလာပေးခြင်းစွာကတဖက်လူရဲ့တိုင်းပညာကအလွန်အဆက်မြင့်ပြီးတော့ဉာဏ်ပညာကလည်းအလွန်သာလွန်နေတာကြောင့်တကယ်လို့တန်းကောင်းကမစင်မကျင်ပဲသွားရောက်ရံမှုခဲ့ရင်ဒုက္ခရောက်သွားမှာကိုစိုးရိမ်နေတာကြောင့်ဖြစ်တာကိုကောင်းစွာသဘောပေါက်နားလည်လိုက်ပါ रे ဒါကြောင့်ထိပ်ပြောင်ချမ်းလို့ခေါ်တဲ့ခြေသည်းရှိချောင်းသိမ့်ရဲ့တန်းကောင်းကတင်းရှန်ရဲ့စေတနာကိုအလွန်ကျေးဇူးတင်မိပါတယ်။တန်းကောင်းကစိတ်ထဲလှုပ်ရှားလာတာနဲ့အရက်တစ်ခွက်ကိုငဲ့ပြီးတော့တောက်လိုက်တယ်။သူတို့ညောင်ကလက်နှချင်းဆိုင်ထမ်းပြီးတော့အရက်တောက်နေပုံကအလဘတလာဘစကားတွေပြောနေကြရတယ်လို့တခြားသူတွေကထင်မှတ်ကြမှာပါ။တင်းရှန်ကပန်ဝန်းကျင်ကိုတစ်ချက်ဝေးကြည့်လိုက်ပြီးမှဒီနေ့ညကျုပ်ဒီကိုရောက်လာတာထောင်ချောက်တဲ့တိုးဝင်လာတာနဲ့အတူတူပါပဲ။တခုကျင်းနေစရာကကျုပ်ပြောချင်တာခမားကိုပြောနိုင်ခဲ့တယ်။တန်းကောင်းကအတန်တိုးတိုးနေဒီတဲကိုကန်းထဲမှာခမားကိုလှုပ်ကြံမဲ့သူရှိလို့လားကျုပ်ဒီအတိုင်းထင်မိတယ်ဒါပြည့်ခမားသိရနေဘာဖြစ်လို့လာတာလဲဘယ်အရာမျိုးမဆိုတနေ့မဟုတ်တနေ့အတိလင်းဖြေရှင်းရမှာပဲဒါကြောင့်ကျုပ်အချိန်ဆွဲမထားခြင်းဘူးတင်းရှာရဲ့စကားတွေပဲကိုသူကနားလေထားတယ်တင်ကန်းသွေးစုံနဲ့မူကင်းကဒီနေ့တိုင်အဖြစ်မရတဲ့ပုံစံတစ်ခုပေါ်မှာကြံရှိနေသေးတယ်မဟုတ်ပါလားတန်းကောင်းကအနှဲငယ်စဉ်းစားလိုက်တယ်ဒါနဲ့ခမားကကျုပ်ကိုတောင်းပန်မယ်ဆိုတာဘာကိစ္စကြောင့်တောင်းပန်ရမှာလဲတင်းရှန်ကတပြင်းချလိုက်တယ်အဲ့ဒီအမျိုးသမီးကတော့မစိုးပါဘူးဒါပေမဲ့အမျိုးသားကမြောက်ပေးလိုက်ရင်သူကပါကျုပ်နဲ့ထိတ်တိုက်တွေ့တဲ့အခါကျုပ်လည်းညာလို့မရဘူးအဲ့ဒါခမားကအကြောင်းမသိဘဲကျုပ်ကိုအထင်လွဲသွားမှာဆိုလို့တောင်းပန်ထားတာပါတန်းကောင်ကတပြင်းတစ်ချက်ချလိုက်တယ်ခမားရဲ့စကားကိုကျုပ်ယုံကြည်ပါတယ်ခမားရဲ့စကားကြောင့်ကျုပ်အခုတွေးကြည့်တဲ့အခါမှာအတော့ကိုရေစရာကောင်းတယ်လို့ထင်မိပါတယ်သူကတခြားလူကိုချစ်နေမှာတော့ကျုပ်ကသူ့ကိုဆွဲလန့်နေတာအပေါ်ပါပဲလေ။ဒါကြောင့်အခုချိန်ကစပြီးကျုပ်ဘဝကထိတ်ပြောင်ချမ်းအမီနဲ့ပဲအယိုးထုတ်သွားပါတော့မယ်။သူတို့ကိစ္စလည်းဝင်မဆွတ်တော့ပါဘူး။တင်းရှန်ကခေါင်းကြိတ်ပြလိုက်တယ်။ခမားအခုလိုသဘောပေါက်တာတွေ့ရတော့ကျုပ်အလုံးဝမ်းသာပါတယ်ဗျာ။အခုခမားဆိုင်ကိုပြန်လာတော့ကျုပ်ရဲ့အသက်ကမနှက်ပြန်အထိရှင်နိုင်သေးတယ်ဆိုရင်ခမားနဲ့အားရပါရစားတော့ပါအောင်မယ်။ထိတ်ပြောင်ချမ်းလို့ခေါ်တယ်ခြေသည်းရှိချောင်းသိငဲ့တန်းကောင်သူကအမျိုးသမီးတယောက်ကိုတိတ်တကူဆွဲလန်းနေတယ်။ဒါကြောင့်သူကအဲ့ဒီအမျိုးသမီးရဲ့မေတ္တာကိုနှစ်ပေါင်းကြာမြင့်စွာစောင့်ဆိုင်နေပါလေ။ဒါလို့ဆိုရင်အမျိုးသမီးကဘသူပါလဲ။အဲ့ဒီအမျိုးသမီးကဘလောက်ချုံမောလှပတာကြောင့်ရှမ်းရှမ်းတော့ကြောကြားတဲ့ခြေသည်းရှိချောင်းသိငဲ့ကဒါလောက်ဆွဲလန်းနေရတာပါလေ။အဲ့ဒီအမျိုးသမီးကတဖက်သက်ဆွဲလန်းနေတဲ့ခြေသည်းရှိချောင်းသိငဲ့ရဲ့မေတ္တာကိုလက်မခံမီတခြားယောက်ျားရဲ့မေတ္တာကိုလက်ခံထားပါလေ။အဲ့ဒီယောက်ျားကဘသူဘဝဖြစ်တာပါလေ။တင်းရှန်ကအဲ့ဒီယောက်ျားကဘသူဘဝဖြစ်ကြောင်းတန်းကောင်းကိုပြောပြဖို့ဂရုပေးထားပြီးသားပါ။ဒါပေမဲ့တန်းကောင်းထွက်ခွာသွားတဲ့အခါတင်းရှန်ကိုမမေးမိပါ။တန်းကောင်းကမနှက်ပြန်အရက်တူတူတောက်ကြမဲ့အခါမှာမေးဖို့ချန်ထားတာလား။သူကတင်းရှန်ကမနှက်ပြန်ထိအသက်ရှင်လိမ့်မယ်လို့စိတ်ချလက်ချယုံကြည်နေရလား။ပါစီဝဲဖို့ထွက်သွားတဲ့သူကပြန်လည်ရောက်ရှိလာတယ်။ဒါပေမဲ့သူ့လက်ထဲမှာပါလာတာကပေါ့စီမဟုတ်ပါ။သူပါလာတဲ့အရာကအယောင်တလက်လက်တောက်ပနေတဲ့ကြီးဝါပြုံကလေးတစ်ခုဖြစ်ပါရည်။အသက်ချွေအစိတ်အပူအခုလူတိုင်းလူတိုင်းကြောက်ရွံ့ရတဲ့အသက်ချွေအစိတ်အပူလက်နဲ့ပုံကအဲ့ဒီလူလင်လက်ထဲမှာမြဲမြံစွာဆုပ်ကင်ထားပါရည်။ကြီးဝါပြုံရဲ့ထိပ်ပိုင်းကအပေါက်ကလေးတွေကတင်းရှန်းကိုချိန်ရွှဲထားတယ်။အဲ့ဒီလက်နဲ့ပုံရဲ့ပြစ်လွတ်နိုင်တဲ့အကွာဝေးကဆယ်ဘေခန့်ဖြစ်ပါလေအခုသူနဲ့တင်းရှန်ရဲ့အကွာဝေးကဆယ်ဘေခန့်ထက်မကျော်ပါ
ပရိသတ်များရှင်နောက်နေ့မှလည်းထူးဆန်းထွေလာတိုင်းဆက်ပြရဲ့အပိုင်းဆက်ကိုထပ်မံတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်။အားပေးနားဆင်ခဲ့ကြတဲ့အတွက်ပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်ရှင်။